More media ပရိသတ်များအားလုံးဝင်မင်္ဂလာပါရှင်ဒီနေ့ရဲ့ဗီဒီယိုလေးမှာဆိုရင်တော့တွယ်လျားလာပါတဲ့ခန္ဓာကိုယ်လေးနဲ့မော်ရယ်လေးနွယ်ဒါလီထွန်းရဲ့အကြောင်းကိုပြပြပေးတော့မှာဖြစ်ပါတယ်နွယ်ဒါလီထွန်းကိုတော့1961ခုနှစ်ဇူလိုင်လ23ရက်နေ့မှာမွေးဖွားခဲ့ပါတယ်မွေးရစာတီကတော့ရန်ကုန်ဖြစ်ပါတယ်ဖခင်အမိကတော့ဦးထွန်းဤဖြစ်ပြီးတော့မိခင်အမိကတော့နွယ်နွယ်ဦးဖြစ်ပါတယ်မောင်နှမလေးယောက်
ပြီးတော့ Master of Business Administration ဘွဲ့ကိုထည့်ယူခဲ့ရဖြစ်ပါတယ်။2012ခုနှစ်မှာတော့ Queen Oramain F မှာဝင်ရောက်ရှင်ပြိုင်ခဲ့ပြီးတော့ဝင်လာဖြစ်ခဲ့ပါတယ်။အဲဒီချိန်ကစပြီးတော့ Nwe Darli Htun ဟာ Model လုပ်ကိုစပြီးတော့လုပ်ကိုင်ခဲ့ရပါ။ Nwe Darli Htun ဟာ Magazine ကာပါပုံတွေ TV Commercial ရိုက်ကူးခဲ့ရပါတယ်။သူမဟာကြောင်ညာလောကမှာနာမည်ကြီးလာပြီးတဲ့နောက်မှာတော့တရုတ်ဆောင်လောကကိုပါခြေစမ်းခွင့်ရခဲ့ရပါ။2015ခုနှစ်မှာတော့ဇီရဲထက်နဲ့အတူကဝေချိုးတဲ့ဖဲဆိုတဲ့ဇာတ်ကားမှာတရုတ်ဆောင်ခဲ့ပါတယ်။အဲဒီနောက်ဇီရဲထက်နဲ့ပဲခရမ်းအောင်ဆက်သွယ်မှုလူဆိုးလေးများစားတဲ့ဇာတ်ကားတွေမှာတရုတ်ဆောင်ခွင့်ရခဲ့ပါတယ်။2019ခုနှစ်မှာတော့နွေဒါလီထုံးဟာသူမရဲ့ပထမဆုံးဇာတ်လမ်းတွဲဖြစ်တဲ့တစီဖန်းသူများကိုရိုက်ကူးခဲ့ပါတယ်။2018ခုနှစ်မှာတော့မင်္ဂလာရှိသောနေ့ဇာတ်လမ်းတွဲမှာမြင်းမြတ်အေးဝေးတောင်းတို့နဲ့အတူပါဝင်တရုတ်ဆောင်ခဲ့ပါတယ်။အဲဒီနှစ်မှာပဲအောင်မြင့်မြတ်မြတ်သူအောင်ဂုံအီအေးကျော်တို့နဲ့အတူ Hospital Diary ဆိုတဲ့ဇာတ်လမ်းတွဲမှာပါဝင်ခဲ့ရဖြစ်ပါတယ်။နွေဒါလီထုံးဟာသူမရဲ့အနုပညာတက်တန်းတစ်လျှောက်မှာတော့ဖိုတိုရှူတွေ TV commercial တွေနဲ့ music video တွေနဲ့ဇာတ်ကားတွေအများကြီးရိုက်ကူးခွင့်ရရှိခဲ့ရဖြစ်ပါတယ်။ပရိသတ်ကြီးတို့ရေဒါတော့မော်ရယ်မင်းသမီးကျော်လေးနွေဒါလီထုံးရဲ့အကြောင်းလေးပဲဖြစ်ပါတယ်။ကြီးစုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင့်။နောက် video တွေမှာရောဘလို့အလှပကေးမော်ရယ်လေးတွေအကြောင်းကိုပြောပြမလဲဆိုတာသိရအောင်လို့ channel လေးကို subscribe လုပ်ခဲ့ပါအောင်နော်။အားလုံးပဲ see you!